Bama bima, bama asariya, bomiare, bama sasa, sajane, bama asasari, ujek delu sadu ya, hudema. Hello, Minglawa, Jama consinejiba, Jama dine, American New York ma, shire, bama asari, yaune saima, shaune, bama asari, zeno, the chubo, no? Arane, bama bima, shire, zeno, ni, guachamuri, bono. Bluri guachamuri, shile, sora, liu, Jama. ပြောပြမယ်ဒီဟာကြတော့ရွှေရှန်ရှန်ရွှေတောင်းနဲ့ရှန်ရွှေတောင်းဆိုတဲ့ပဲစုံပေါင်းကြောတဲ့ဒါလေးတထုပ်မြန်မာပြည်မှာဘယ်လောက်နေရောင်းလဲတော့ကျွန်မမသိဘူးဒါပေမဲ့ကျွန်မအခုရှိနေတဲ့အမေရိကန်နိုင်ငံနယူးယောက်မှာဒီတထုပ်ကဘယ်လောက်လဲဆိုတော့9ဒေါ်လာ ดาเลีย9ดอลลาร์เนี่ยดีตะทุบกูเนาะอ่าแล้วทีนี้ซ้าจินโลเป้เป้จ่อตั้วเวล่ะดา20กูซ้าနိုင်တယ်လောက်ပေါ့เนาะ20เวล่ะเนี่ยแล้วဒီဟာအကြီးတောင်းအကြီးတောင်းနှစ်ပြန်ကြောတဲ့အဲ့ဒါလဲ9ดอลลาร์อ๋อ9ดอลลาร์ပေါ့เนาะအခု9ดอลลาร์ဆိုရင်မြန်မာပြည်မှာလက်ရှိပေါက်နေတဲ့ဒေါ်လာဈေးเนี่ยတွက်လိုက်မယ်ဆိုလို့ရှိရင် ဘလောက်ပေါက်တာလဲဒေါ်လာဈေးอ่ะ3000ล่ะ3000ဆိုလို့ရှိရင်တစ်ဆယ်ဆိုလို့ရှိရင်3000ပေါ့အဲ့ဒါဒီတထုပ်ကိုမြန်မာငွေ3000လောက်ရှိပါတယ်ရှင့်အဲ့ဒါလေတထုပ်ဒီဟာလေတထုပ်တထုပ်တထုပ်စီပွဲတာလေဒီဟာဒိုရိုးရာဆိုတဲ့နှစ်ပြန်ကျော်ကတော့8ဒေါ်လာပေးရပါတယ်ဒါလေးကတော့9ဒေါ်လာပါအဲ့တော့ဒီနှစ်ထုပ်ကတော့တထုပ်ကို9ဒေါ်လာပဲနဲ့တူပါတယ် เออเนาะ9ดอลลาร์ไปถ่ายไล่ไปတော့ပြီးတော့မြန်မာပြည်မှာအရန်ကိုလူကြိုက်များတယ်เนาะကျမဆိုလဲကြိုက်တယ်မနက်မနက်ဆိုလို့ရှိရင်ပဲပြုတ်နဲ့ထမင်းနဲ့ကြော်စားတာကိုကျမကြိုက်တယ်နောက်ပြီးတော့ပဲပြုတ်နဲ့ထမင်းပူပူလေးနဲ့စားတာအဲ့လိုနယ်ပြီးစားတာပဲဆိုလဲကြိုက်တယ်ဒါပေမဲ့ဒီမှာကြတော့ပဲပြုတ်ကရှားတယ်ဒီလားအဲ့တော့ဒီလိုတထုပ်ကို5ดอลลาร์ရှိတယ်ဗောနော5ดอลลาร์ရှိတယ်အဲ့တော့ကျမပဲပြုတ်စားကျင်တော့အဲ့လိုအဲ့လိုအထုပ်လေးတွေရောင်းနေစီတော့တွားဝယ်ရတယ်ဒီမှာ3ထုပ်ဝယ်လာတယ်ခါတိုင်းဆိုတော့6-7ထုပ်ဝယ်ဒါပေမဲ့တစ်ထုပ်ဆိုလို့ရှိရင်ဘယ်လိုပြောမလဲတစ်ခါစားရင်တော့လောက်ပဲကုန်တယ်အဲ့လိုမျိုးဆိုတော့အများကြီးဝယ်လာလို့ရှိရင်လည်းအိမ်မှာထားစရာနေရာရေကဲတက်တာမလောက်ဘူးမဆန့်အဲ့တော့ကိုစားနိုင်တဲ့လောက်လ
5 dollar ဆိုလို့ရှင်တထောင်ခွဲပေါ့နော်ဟုတ်တယ်မလားနော်မြမငွေတထောင်ခွဲလောက်ရှိပေါ့နော်ဒီထုပ်လေးတစ်ထုပ်ကိုပဲပြုတ်တစ်ထုပ်ကိုတထောင်ခွဲလောက်ရှိတယ်မြမဒီမှာတော့ပဲပြုတ်900ဘူး200ဘူးလောက်ဆိုရင်တော့အခုခက်တော့ရမယ်မထင်တော့ပါဘူးနော်ဘလောက်ဘိုးဆိုရင်ဒါဘလောက်နဲ့ကိုက်နေမလဲတော့မသိဘူးမြမပြည်စင်းနဲ့တော့ဒီစီးဒီမှာ American နိုင်ငံ New York City ဆိုတော့မတူဘောเนาะသူတို့ရဲ့တည်ယူဇယိတ်တွေပါတယ်ရှိမှာဒါပေမဲ့ဒါကတော့ဒီမှာရှိရဲ့ပဲကိုပဲသူတို့ကိုယ်တိုင်လောက်တာနဲ့တူတယ်တခုกว่าတယ်ဘာမှဒီမှာရှိရဲ့ပဲပြုတ်လောက်တော့ရတာမရှိမရှိပေမဲ့ဒါလေးရှိနေတယ်ဆိုတော့ဝယ်စားလို့ရနေသေးတော့တော်သေးတာပေါ့เนาะအဲ့တော့တထုပ်ကို5ဒေါ်လာပါရှင်နောက်ဒီမှာလဲလက်ဖက်လက်ဖက်ဒါပါလဲဥကာကာဒေါ်စိမ့်နဲ့ဇယန်းလက်ဖက်တဲ့ကြောညာပေးလိုက်တာเนาะဒီလက်ဖက်ကလေးတွေကိုလည်းကျမကထုတ်လိုက်ဝယ်စားတယ်ဒါစတော့ဘယ်လောက်လဲဆိုတော့30လားမသိဘူးအဲ့လောက်တော့ပေးရတယ်နောက်ဒီမှာလည်းလက်ဖက်ဇယန်းလက်ဖက်ချင်းဆက်နှက်တယ်ဒါလည်းဥကာကဒေါ်စိန်နဲ့ဒါလေးတွေကအမေရိကန်နိုင်ငံနယူးယောက်စီးတီးမှာစိုင်ဒီလိုရောင်းတဲ့စိုင်တော်တော်များများတော့ရှိတယ်ပေါ့เนาะကြောင်ရင်ကြောင်တဲ့စိုင်မှာဝယ်ပြီးတော့ဝယ်စားလိုက်တာပဲအဲ့လိုမျိုးပေါ့เนาะလက်ဖက်စားကြလို့လေကောက်ကိုအိမ်မှာတုတ်စားမယ်အဲ့လိုမျိုးပေါ့နော်အဲ့တော့မြန်မာငွေနဲ့တွက်ရင်တော့လေမတန်ဘူးပေါ့နော်ဒါပေမဲ့လည်းဒီ American နိုင်ငံ New York City မှာဝယ်လို့ရတာပေါ့မြန်မာပစ္စည်းတွေအများကြီးကိုလိုချင်တာဝယ်လို့ရတယ်မြန်မာဆိုင်တွေလည်းအများကြီးရှိတယ်ဝယ်လို့ရနေတယ်ဆိုတာကကိုတော်သေးတယ်လို့ပြောရမှာပေါ့နော်ဈေးကတော့ဆယ်ဈာလောက်กว่าမယ်နဲ့တူတယ်နော်ဒါသူတို့တည်ယူဈေးတွေ transportation ဈေးတွေလည်းရှိသေးတော့လေ
တို့ဆိုင်နေနဲ့တင်ရောက်ရမယ်เนาะတို့မှာအခွန်အခတွေ test တွေရှိတယ်လေဒါကြောင့်မလို့ဈေးတွေကတော့ကွာခြားတာပေါ့အရန်ကွာခြားတယ်ဒါမြန်မာပြည်မှာဆိုဒီလိုတထုပ်ဘယ်လောက်ရှိလဲရင်တိတဲ့လူတစ်ချက်ဈေးရေးပေးခဲ့ပါကျမကဈေးမသိဘူးအခုဒီမှာတော့မြန်မာငွေ3000လောက်တော့ရှိတယ်ဒီတထုပ်ကိုဒါအကြီးတောင်းလက်ထပ်တထုပ်ဆိုလဲမြန်မာငွေ3000လောက်ရှိတယ်နောက်ပြီးတော့လေမြန်မာပြည်မှာပဲကတ်ကြော်တွေပါကြီးဆိုလို့ရှိရင်မွေးငါတဲ့ထည့်စားတဲ့တိတ်ကက်ကြော်လို့ပါလို့ဆိုလို့ရှိရင်ဈေးမကြီးဘူးပေါ့နော်အဲ့တော့ဒီမှာကြတော့ဈေးကြီးတယ်လို့ပဲပြောရမှာပေါ့လေမြန်မာပြည်မှာရှိတဲ့ဈေးနှုန်းနဲ့ချိန်ပြီးစားမယ်ဆိုလို့ရှိရင်တော့ဘယ်ဟာမှစားလို့မတန်အောင်ဆိုတဲ့သဘောတော့ရှိတယ်ဒါပေမဲ့ကိုရှိနေတဲ့နေရာမြန်မာပြည်မဟုတ်တဲ့အခါကျတော့မြန်မာပြည်ဈေးနှုန်းနဲ့သွားတွက်လို့ပါလေမရအောင်သိတယ်မလားအဲ့ဒီမှာပဲကက်ကြော်စားတယ်လေမပဲကက်ကြော်ဒါကအုံနှောက်ခေါက်ဆဲလိုမွန်းငါလိုတွေကိုထည့်စားရဲပဲကက်ကျော်အဲ့ဒါလည်းတထုပ်ကိုတဲ့$9လားမသိဘူး$7လားမသိပေးရအဲ့လိုရှိတယ်နောက်ပြီးတော့ဗမာပြည်မှာအပေါ်ဆုံးချစ်မောင်ဟင်းချစ်မောင်ကျော်ဒီမှာချစ်မောင်ကျော်စားခြင်းလို့အဲ့ချစ်မောင်ကျော်ဒီလိုဘူးလေးနဲ့တပူ$15ပေးရပါတယ်ရှင်$15ဆိုရင်တော့မြန်မာငွေ3000ကျော်4000ခွဲလောက်ရှိရနော်မြန်မာငွေ4000ခွဲ5000လောက်ရှိအဲ့ဘူးလေးတပူအဲ့လိုဝယ်စားရပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့သူ့နေရာနဲ့သူ့ပေါ့နော်ကိုကမြန်မာစားစားကျင်တယ်ဒါကမြန်မာပြည်လည်းမဟုတ်တဲ့ခါကြတော့လေဗမာစားစားကျင်တိုင်းစားလို့မရဝယ်ကျင်တိုင်းဝယ်လို့မရဝယ်ကျင်ပြီဆိုလို့ရှိရင်လေဈေးနှုန်းတွေကဗမာပြည်ဈေးနဲ့တော့အရန်กว่าဟာတယ်ပေါ့နော်အဲ့ဒါကတော့သူ့နေရာနဲ့သူ့ပေါ့ဒါပေမဲ့ဝယ်လို့ရနေတယ်ဆိုတာကဟိုပဲတော်ပါသေးတယ်ပေါ့နော်တော်သေးတယ်လို့ပြောရမှာပေါ့ဒီနေ့လည်းဈေးသွားတာဆိုတော့ကိုယ်ဝယ်ချင်တာတွေစောက်ပြီးတော့ဝယ်လိုက်တယ်ပေါ့နော်ပေါ့ဒီစားချင်တာစားမယ်ပေါ့ဟုတ်ပြီပေါ့ဒီစားချင်တော့ဝယ်လိုက်တယ်မအရွက်တွေအများများစားလို့ရှိတော့အရွက်တွေတော့ငယ်ဝယ်တယ်ပေါ့ကိုယ့်ကိုပေါ့ကိုယ်ဝယ်ချက်စားရဲ့အပြင်စားရဲ့တိတ်ပြီးတော့မစားချင်ဘာလို့ဆိုတော့ဒီကအစားတော့ကြည့်လို့ကျွန်မတိတ်ပြီးမစားချင်မစားတတ်တာပေါ့နော်သူတို့ကိုယ်စားတွေတိတ်မကျဲတော့ပေါ့ကိုယ်ချက်စားရဲ့ပြီးတော့တချို့မြန်မာစားရောင်းတဲ့နေရာတွေရှိနေတယ်အဲ့မြန်မာစားတွေကိုဝယ်စားတယ်တစ်ခါတလေတော့ဝယ်စားတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့သူတို့ကစီရမ်းများတယ်စီရမ်းများတော့ကျွန်မတိတ်ပြီးတော့မစားချင်မစားချင်တော့ကိုယ်စားချင်တာပဲကိုယ်ဝယ်တယ်အဲ့လိုမျိုးကိုကကိုဈေးသွားတယ်ကိုကကိုစားကြတာတွေဝယ်တယ်အဓိကတော့အရွက်တွေဝယ်တာများတာပေါ့နော်ဒါနဲ့ဘာဒီမှမသိဘူးဝယ်လိုက်တာပဲကြုံရင်ကြုံတဲ့ဟာတွေအဲ့လိုမျိုးဝယ်ထားလိုက်တာဒါပေမဲ့လည်းဟိုကိုကကိုတယောက်စားပဲစားတာဆိုတော့လေနော်မိသားစုကြီးတစုလုံးကိုချက်ပြုတ်စားတောင်းနေတာမျိုးမဟုတ်တော့အများကြီးလည်းမဝယ်ဘူးဒီမှာဝယ်ခြင်းတဲ့အချိန်ဝယ်ခြင်းတဲ့နေရာမှာဝယ်ခြင်းတာကိုဝယ်ခွင့်ဝယ်လို့ရနေလွယ်လွယ်လေးကျမနေတဲ့နေရာနဲ့ဒီနာကိုအဲလမ်းလေးနည်းနည်းရှောက်လိုက်ရင်ပဲမားကတ်တွေမောတွေအများကြီးရှိတယ်ဆိုတော့ကိုစားချင်တာပဲနည်းနည်းချင်းစီဝယ်စားရပေါ့နော်ဒါကြတော့ယောဂတ် probiotic ယောဂတ်စဥ်ဆိုလဲဒီလိုမျိုးလေးတွေဝယ်စားရတယ်ပေါ့စီဝယ်ဒီနာသူ့ဟူးတွေပါလေးစားလက်စိုက်တယ်ဆိုတော့သူ့ဟူးတွေဝယ်တယ်ဒါလေးရပေးပုတ်စီပါရှင်ဒါတော့စစ်စစ်အနီလို့ခေါ်ပါတယ်ဒါတော့ခရင်ကျင်ပြီးပါဒါတော့အရွက်တွေပေါ့နော်အရွက်တွေဒါတော့အရွက်တွေဝယ်စားရဲအဲ့ရင်အဲ့ဒါတွေအကုန်ပြင်းရအောင်မယ်အေးဒါတော့ငါပြားဟိပလင်းပါအဲ့လိုပေါ့ကြုံကြုံတာကိုဝယ်ပြီးတော့ကိုစားကျင်တာလေးကိုဝယ်လိုက်လို့မယ်အာဒါကတော့ဗာလေဒါကတော့ယူရီးယားအချင်းနဲ့ယူရီးယားအချင်းဘူးပေါ့ဒါချင်ပတ်တစ်ခုမျိုးဗာလေအာကော်ဘီချင်ပတ်ဆက်လို့ကောင်းတယ်အာဒါကငပိကျော်ငပိကျော်ရုပ်သီးစီပေါ့အဲ့လိုမျိုးပဲစပတ်တစ်ခါရလို့မဟုတ်ပါဘူးကြုံကြုံတာကိုကြုံတလို့မျိုးပဲကိုယ့်အပေါ်ပြန်လိုက်တာပါကျွန်တော်ဒီလိုခရမ်းကျင်ပြီးအသေးလုံးလေးတွေလို့စားရတိုက်တယ်လေခရမ်းကျင်ပြီးလုံးလေးတွေအဲ့လိုဝဲတယ်ဒီဒါလေးတွေအစိမ့်စားရတာဆိုတော့
ကျန်းကျင်ပြီးအကြီးလဲဝဲတယ်အသေးလဲဝဲတယ်နောက်ဘယ်လီဒီတွေလဲအဲ့လိုစားစားကျင်တဲ့ဟာအကုန်လုံးကိုနိုင်တလောက်စားဖို့အတွက်ဝဲတယ်ပေါ့နော်အဲ့တော့တုံအဖြူအဲတုံကြီးကဒီမှာလေးဒီမှာစားတုံကြီးတွေအဲ့လိုတုံဘူးဟင်းချက်စားတာအရင်ကြိုက်တော့တုံဘူးတွေဝဲတာတုံချက်တာတုံချက်စားများတယ် ရင်အဲ့လိုဘူးကြီးတွေဝယ်တာမကုန်လုံးကုန်ထုတ်ပြလိုက်တော့အားရောအဲ့တော့ကိုယ့်အကူလေးပဲဒီလိုတေးတေးဘူးလေးတွေကိုဝယ်စားလိုက်တော့တယ်လေကျွတ်တော်နေရာဒီလိုနှစ်မျိုးကလည်းမတူဘူးပြီးရင်လည်းအကြာကြီးထားလို့ကလည်းမရဘူးပုတ်ကုန်မှာဆိုလို့လေအဲ့တော့ကိုယ့်အကူတစ်ခါစားလေးတွေပေါ့အဲ့လိုဝယ်စားတယ်ကိုယ့်ကိုချက်စားတာအရင်ကဘာသာပါဘူးလို့လည်းဆိုအဲ့လိုဝယ်စားရင်စီအရင်များတော့လေကျမနေရာမကိုက်
biar cium muk di teh tu lah. Cium muk tahu lah mana, mahu tahu muk jual apa. Tahu muk beli teh apa ada. Ngam muk teh, tahu muk teh. So, ngam muk dia, tahu muk dia, bosu lah. Eh, cuma sah je. Sah je lor. Jadi sah ini bukan sah pilih bo. Kau tu le. Kalau belong ni sebab cuma yang cai dah. Kalau belong ni sebab sah eh. ถ้าเราไอ้หนุ่มเลี้ยงช้างนี่ไว้นานตัดอปูจ้าเลยซีบ่เนาะเออจะอยู่ซีบ่ถ้าเราอันนี้ปีนยี่เกิดจะได้เราเทียบอยู่ซีบ่เนาะใช่ไหมเนาะไอ้หนุ่มติดตะกุยตะกายาสุดเนาะที่ลุงยูรีเดี๋ยวเราไปซาไลก์บ่โอ้ถ้าเราซาได้อย่างบ่บูถ้าเรายี่ช่วยยี่ช่วยบริเวชบ่เนาะยี่ช่วยต้องเนี่ยฮะ ไปไหมชินมาที่นี่ตอนนี้ดาวพิซซี่ลีดูดาลีเวียบีโร่ยี่เกิดจะดาวติ้งไล่เป่าไหมชินดอลลาร์เสียเปล่าหนูมีมาเปล่าเปล่าเนี่ยต้องทำละลีดเอาเงียบแล้วลีดเอาเงียบแล้วที่หัวตอนนี้เปล่าเราตุยเลยเราลีดเอาเงียบแล้วที่คู่เราเปล่าเปล่าเนี่ยเราไม่ติดเออดอลลาร์เนี่ยตัวเมย์มามังวีดอลลาร์เนี่ยหัวอะไรพิซซี่ลีดูมามังวีเนี่ยเปลี่ยนตัวเมย์สโลชิน เซจีเดือดรู้ทิ้งอะไรบ้างเนาะทำให้ที่ไหนมาเราเลยทะเลาะด้วยชิมบ่เนี่ยเซจีเดือดรู้แล้วเจ้าลุงยาบ่ตัวอะไรตัวเซจีนี่จ้าละเว้ยหัวมือช่วงหัวเนี่ยก็เราว่าอังไก่ไปติดละเราเซจีเลยพามาสู้รู้ที่ไหนตัวเซจีจ้าบ่เลยแกจะมาเราดาลีเดือดไม่บ่ไม่ใช่แกเต็งเชนโซเล่เอารูปบุรีไปตะขาตรงบุรีซาร์นี่ไม่มาเนาะ เดี๋ยวเทมุลูเว้ยนะถ้าตะขาซ้าส่วนผู้ซ้าไหลมาก่อนยังรู้เช่นเลยนั่นเองเจนอ่ะลิจมาตะขาอย่างนั้นผู้จีดีเว้ยพี่รอเออถ้าล้อบาร์ดีจีวิชาเว้ยได้ไอ้ผู้จีเนี่ยตะขาซ้าพี่รู้เช่นเปลี่ยนไปทางอีกแค่จะได้เทร่าเลยขนาดนี้รู้เช่นนับแต่ยันนี้เราเนี่ยมันเก่าเนาะแล้วมันเยอะจังแล้วที่เราผู้ตะขาซ้าผู้ลีเราเว้ยซะเออเดนถ้าเราเป๊ะปุ๊บสี่เป๊ะปุ๊บสี่ เอ้ยเต็งไล่เบาไม่ใช่ถ้าเดนเจเน่ย้อนอะไรโน้บอกจะมาอะไรดีตอนนี้จะพูดต่อเด้อถ้าโปรไบโอติกตัวเวมแมนเนี่ยอาซาจิเลยบอกเนาะอะไรดีเลยใจเด้อเก๋ตลอดไปใช่เต็งไล่เบาไหมเนาะบ๊ายบาย